Vita Pronetica California Prune Pausatawi Amyendam Nima Zwa Pawin Naw Wan Man Lu Chan Ma La Pa Si Ya Bo Vitamin E Pawin Na Chaw A Tha Yi U Chi Lin Si Ye Le Oh Director Ni Design Lan Ko Sa Pyo Ka De Ko Wa Wa Production Ya Yo Ho Chan Naw Ro Yo Naw Pi Lo Manager Di Ya Yo Bo No Di Ka Le Ho Tabaw Ja Ja Le So Ta Thain Ne Ma Be Di Sa Ka Le Ko Na Thong Pi De Chain Ma Chan Naw Tabaw Ja Pi Lo Chan Naw Yai Pho Twe Ta Thain Ne Be Song Pya Lai Ja De Sa Ka Le Ma Da Ka A Pa Win So Lo ตัวเยสะแลนพ่วยซี้หมู่ปုံซันเนี่ยสะแลนปုံซันก็เราเจอเราโหบลูบอกอ่ะมั้ยโหไปได้เสร็จဝင်ซ้าเสียกองเนี่ยอาจารย์อย่าดิขึ้นเนี่ยป่ะเนาะสอ잣กองเนี่ยปัดตะพี่รอเราเจอเราอ่ะดิโหลမျိုးปั่นโบ้နိုင်အောင်တော့ဒီ잣กองปั่นโบ้နိုင်အောင်တော့အများကြီးเจอเราโจ้ซ่าတာပေါ့အခုဟိုလိုမျိုးဟိုဇက်กองပြင်လာဖို့အတွက်ကိုတော့ပန်โบ้တဲ့အပိုင်းเนี่ยအများကြီးရှိတယ်ပေါ့เนาะအဲ့ဒီအတွက်လဲဒီပန်โบ้ပြီးခ
ထားတဲ့ပုံစံလေးကိုစိတ်ဝင်စားစရာကောင်းတယ်အပိုင်းအဓိကအချက်ဖြစ်နေရပေါ့နော်ဒါသူကဆိုတော့အဲ့ဒီအချက်ပေါ်မှာမူတည်ပြီးတော့မှဟိုဇက်လန်းကိုလည်းကျွန်တော်တို့ဟိုပြိတက်ကိုပေါ့နော်ဟိုဟိုလေးနေမှုရှိအောင်တိဆောက်ထားပါတယ်လို့ပြောချင်တယ်โอเคကျွန်တော်တို့ကဟာပေါ့ဒီတရုတ်ဆောင်ရတဲ့အပိုင်းတွေကကြတော့ကျွန်တော်တို့ဟိုဟာအကုန်လုံးကိုတော့အပြည့်အစုံဖြစ်အောင်တော့ကျွန်တော်တို့တရုတ်ဆောင်ထားတာပေါ့နော်အဓိကတော့ကျွန်တော်တို့ကဟိုဟာဒီအရှိမရက်ခဲ့တဲ့ဇကားတွေနဲ့အခုဇကားတွေဟာဟိုတခြားစီတော့ဖြစ်နေရပေါ့နော်တခြားစီဆိုတော့သူ character နဲ့သူ့ဟာနဲ့သူမတူပါဘူးစိတ်ခံစားမှုလည်းမတူဘူးဖြစ်တည်မှုတွေလည်းမတူဘူးပေါ့နော်ဆိုတော့ဒီမတူညီတဲ့အပေါ်မှာတော့ကျွန်တော်တို့ကတယောက်တစ်မျိုးစီတော့ခက်ခဲမှုရှိပါတယ်ဒီကားမှာလည်းခက်ခဲမှုရှိသလိုအရှိရာ drama ကားတွေမှာလည်းခက်ခဲမှုတွေအများကြီးကြုံတွေ့ရပါတော့။ဒီလိုမျိုးခက်ခဲမှုတွေရှိနေမှသာလျှင်လည်းကားတကားကကျွန်တော်တို့ပြိတ္တကြည့်ရတာအချိန်ပေးရတာတန်ပါပေါ့နော်ကျွန်တော်တို့လွယ်လွယ်ကူကူနဲ့ပြီးဆုံးသွားတဲ့အဲလိုမျိုးကားတွေဆိုလို့ရှိရင်တော့ကျွန်တော်တို့အားမရပဲနဲ့ပြိတ္တတစီကိုလည်းမချပြခြင်းဘူးပေါ့နော်ဆိုတော့ဒါကျွန်တော်တို့လည်းတတ်နိုင်ဆုံးကိုအားရပြီးတော့မှကိုရိုက်ချင်တဲ့အဲဇက်ကောင်အဲ့လိုမျိုးကိုအားရချင်တဲ့ဟိုဇက်ကောင်မျိုးတွေကိုပဲပြိတ္တကိုလည်းကျွန်တော်တို့စူးစမ်းပြီးတော့ချပြခွင့်ရနေရဆိုတော့ဒီကားလေးလည်းအဲ့ကားထဲမှာပါဝင်တယ်လို့ပြောချင်ပါတယ်အဲ့တော့ Make-up မေဦးပေါ့နော် Make-up မေဦးရဲ့ဒါအစွမ်းနေပေါ့ Make-up မေဦးဒီဇိုင်နာမေသက်ဆန်လို့သူတို့ကနေပြီးတော့မှဒီ character လေးကိုကျွန်တော်တို့ကလုပ်ခဲ့ရတာပေါ့နော်ဒါပေမဲ့ဟို interview တွေမှာမဖြေတဲ့စကားဟိုဟာအကြောင်းအရာတစ်ခုရှိတယ်ဒီ character reference ရှိတယ်ဗျ reference ဆိုတော့ကျွန်တော်ကပြရင်လည်းပါလာလိမ့်မယ်သူကပါလဲဆိုတော့ sexy ပုံစံမျိုးပေါ့ဒီ zero quarter ဝတ်တဲ့ sexy ပုံစံမျိုးဆိုလို့ရှိရင်ဒါညီမလေးလူလူအောင်ရဲ့ fashion ကိုကျွန်တော်တို့ကအတူပို့ပြီးတော့ကျွန်တော်တို့လုပ်ထားတာပေါ့နော်နောက်ပြီးတော့ဒီ main ကလေးဒီ one set ဝတ်ထားတဲ့ဟာဆိုလို့ရှိရင်ဒါ8000ပေါ့အဲ့နှစ်ခုကိုကျွန်တော် reference ယူခဲ့ရတယ်ဒီနှစ်ခုကို reference ယူခဲ့ယူပြီးတော့ကျွန်တော်တို့ဒီ character နှစ်ခုကိုဒီ character တွေကိုတိဆောက်ထားတာပေါ့နော်ဟုတ်ဒါမြန်နိုင်ငံမှာပြသတယ်ဆိုရင်လည်းကိုမြန်မာလူမျိုးတွေအနေပဲကြီးကြတာပုံများတယ်ပေါ့နော်ဆိုတော့ကိုယ့်ရဲ့မြန်မာရုပ်ရှင်ကိုတခြားနိုင်ငံသားနိုင်ငံသားကပရိသတ်တွေပါကြီးကွင်းရအောင်တော့ကျွန်တော်တို့အများကြီးစူးစမ်းရအောင်မယ်လို့တော့ကျွန်တော်ထင်ပါတယ်ဗျာဟုတ်ဟိုပါဘောကက်စီနိုတဲ့လူတွေရောက်ကကျွန်တော်တို့တော်ုံတန်အောင်ပဲကက်စီနိုတာကောင်းတယ်ပေါ့အလွန်လွန်ကျူးကျူးကက်စီနိုတဲ့အခါကျတော့မလိုလတ်အပ်တဲ့ပြဿနာတွေဖြစ်လာတယ်ဟာမျိုးလေးကိုကျွန်တော်တို့ကဟိုဒီလိုမျိုး message ပေးချင်တာပေါ့နော်အဓိကတော့ဟိုအရာရာဟိုတန်ဆေးလူလေးဆိုတဲ့သဘောမျိုးကိုတွားချင်တယ်ကျွန်တော်ထင်တယ်ဥရင်မုန်းနဲ့ကကျွန်တော်နဲ့ကဒါ၄နှစ်ခွဲ၅နှစ်လောက်ရှိမယ်နဲ့တူတယ်အဲ့လောက်ကိုဟိုအနုပညာလုပ်ဖို့အတွက်လေဟိုဟာကျွန်တော်တို့ပြန်လုပ်ဖို့အတွက်အချိန်ကြာခဲ့တယ်ပေါ့ဒီကားကတော့နောက်ပိုင်းသူပြန်ရိုက်လာတဲ့အချိန်မှာရိုက်ဖြစ်တဲ့ကားဆိုတော့လေထွေထူးတော့မမြင်ပါဘူးကျွန်တော်အနေနဲ့ကဒါဟိုပေါ့နော်လူတယောက်အနေနဲ့ပဲလူသားတယောက်ပေါ့နော်လူသားတယောက်အနေနဲ့ပဲမြင်ပါတယ်ဆက်နှလုံးသားအနုညံ့တဲ့လူသားတယောက်အနေနဲ့ပဲမြင်ပါတယ်ကျွန်တော်တို့ဒီ match april ဆိုတာတကြံကာလတွေကိုရောက်နိုင်မယ်ဆိုတော့ကျွန်တော်တို့ဒီတာတူးရဲ့ဒီဖိုတိုဘုတ်မှာလည်းကျွန်တော်တို့ဒီတကြံငွေတက်လေးတွေ့ရတယ်ပေါ့နော်တကြံငွေတက်လေးတွေ့ရတဲ့အတွက်ကြောင့်မလို့ဒီတကြံနဲ့အတူပေါ့နော်နှစ်သစ်ကိုဒီတာတူးလေးနဲ့ကျွန်တော်ပြိတ္တာကိုကြိုးဆိုခြင်းပါတယ်လို့ဆိုတော့ဒီတာတူးကားလေးကိုလည်းနောက်ဆက်ဖို့အတွက်နှစ်သစ်ပေါ့နော်ကျွန်တော်တို့ကဒီဆောင်မွေးလေးပြီးမယ်နဲ့တူပါတယ်အဲ့ချိန်တိုင်းရုံတင်မှာဆိုတော့ကျွန်တော်တို့ဒီကားလေးကိုလည်းလာရောက်အားပေးဖို့အတွက်ဖိတ်ခေါ်ပါတယ်လို့ပြောချင်ပါတယ်